ဒီဗီဒီယိုလေးမှာတော့ SUMIFS function 3မျိုးနည်းကိုလေ့လာကြမှာဖြစ်ပါတယ် Okay SUMIFS function ဆိုတာကဘယ်အခြေအနေမှာသုံးလဲဆိုရင် at the cell specify by any given conditions of criteria เนาะကျွန်တော်တို့ criteria ပုံမှန်အခြေအနေတစ်ခုတည်းပို့ပြီးတော့စစ်ချင်တဲ့အခါမှာကျွန်တော်တို့က SUMIFS function ကိုအသုံးပြုရမှာဖြစ်ပါတယ် Okay formula လေးကြည့်လိုက်ရင်ရှင်းသွားလိမ့်မယ်အဲ့တော့ညီမချင်း SUMIFS ဆိုပြီးတော့ရေးမယ်ပြီးရင် sum rate เนาะကျွန်တော်တို့က sum rate ကိုရှေ့ကနေရေးမယ်နောက်ပြီးရင် criteria rank 1 criteria 1เนาะကျွန်တော်တို့တိုက်တဲ့အခြေအနေပေးထားတဲ့အခြေအနေ criteria 1 criteria 1ရှိတဲ့ rank 1ရှိမှာเนาะပြီးရင်နောက်ထပ်စစ်ချင်သေးရဆိုရင် criteria rank 2 criteria 2ပေါ့เนาะစသဖြင့်သူကထူးခြားတာက SUMIFS နဲ့မတူတာကဒီ SUMIFS မှာကပေါင်းမဲ့ rank ကရှေ့ရเนาะကျွန်တော်တို့ဒီ SUMIFS မှာတော့ကြတော့ပေါင်းမဲ့ rank ကနောက်ကနေပေါင်းပေးမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီ SUMIFS တုံးကတော့ sum rank ဒီနောက်မှာရှိတယ်เนาะခု SUMIFS မှာကြတော့ကျွန်တော်တို့ဒီ sum rank ဒီရှေ့ဆုံးမှာရှိတယ်ရှေ့ဆုံးက rank ကိုတွားပြီးတော့ပေါင်းပေးမှာဖြစ်ပါတယ်ပေါင်းချင်တဲ့ rank ကိုရှေ့ဆုံးကထားပြီးဒါက SUMIFS နဲ့ SUMIFS ရဲ့ကွာခြားချက်ဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာ data တစ်ခုရှိတယ် table တစ်ခုရှိတယ်เนาะကျွန်တော်တို့ဒီမှာဒီအယောင်းဆိုင်ပေါ့เนาะအယောင်းဆိုင်မှာစာရေးကိရိယာအယောင်းဆိုင်မှာသူတို့ရောင်းတဲ့နေ့စဉ်ရောင်းတဲ့သူတို့ဒီအရေးအတွက်တွေเนาะဒီရောင်းရငွေတွေကိုသူတို့တွက်ထုတ်ထားတာပေါ့เนาะအဲ့ဒီတွေကနေပြီးတော့ကျွန်တော်တို့ကဒီကိုလိုချင်တဲ့ဟာလေးကိုသိကျင်တာเนาะအဲ့တော့ကျွန်တော်ဒီမှာ18ရက်စာရှိရပါဗျာเนาะဒီ18ရက်စာတွေကနေစာအုပ်ရောင်းရတဲ့เนาะကျွန်တော်တို့စာအုပ်ရောင်းရတဲ့စုစုပေါင်းငွေအမောင်းကိုလိုချင်တဲ့ဆိုရင်เนาะစုစုပေါင်းဆိုတဲ့အတွက် sum ပေါင်းပြရမယ်เนาะအဲ့တော့ပြီးတော့အခြေအနေကိုလည်းစစ်ချင်တာဖြစ်တဲ့အတွက် if เนาะပြီးတော့အခြေအနေတစ်ခုတည်းပို့သတ်မှတ်ချင်တာဆိုတဲ့အတွက် s ကလေးပို့သွားမယ်စသဖြင့်ဒီ function ကိုသုံးပြမှာပေါ့เนาะအဲကြောင့်ဒီမှာ result ဆိုရရှိတယ်เนาะအဲ့တော့ amount of post လို့ပြောတယ်เนาะအဲ့တော့စာအုပ်စုစုပေါင်းเนาะအဲ့တော့စာအုပ်စုစုပေါင်းကို amount ကိုပေါင်းပြမှာဖြစ်တယ်เนาะအဲ့တော့ပေါင်းချင်တာ amount เนาะအဲ့တော့ဒီနောက်ထပ် criteria ထားချင်တာ post เนาะအဲ့တော့ဆိုတော့ကျွန်တော်တို့ဒီညီမချင်းရေးမယ်ဆိုရင်ညီမချင်း SUMIFS Okay ပြီးရင်ကျွန်တော်တို့ပေါင်းမဲ့ sum rate လာမယ်နောက်ဒီမှာ sum rate အဲ့တော့ကျွန်တော် amount ကိုပေါင်းနေတာဖြစ်တဲ့ amount rate ကိုယူမယ် Okay ယူပြီးပြီဆိုရင် comma ပြီးရင်ကျွန်တော်တို့ criteria နောက် criteria rank 1 criteria 1နောက်အဲ့ဆိုကျွန်တော်တို့ဒီ criteria rank 1ဒီဘယ်ကနေယူနေလဲဆိုစာအုပ်ကိုယူနေတာဖြစ်တဲ့အတွက်အဲ့တော့ boss ပေါ့နော် boss ကိုယူနေတာဖြစ်တဲ့ boss တွေပါတဲ့ rank ကိုကျွန်တော်တို့ select မှတ်လိုက်ပါOkay ပြီးပြီဆိုတော့ねကျွန်တော်တို့က comma ချမယ်ပြီးရင်ကျွန်တော်တို့ကဘာလို့လိုချင်တာလဲဆိုတော့နောက်ကဘာဖြစ်တင်တာလဲဆိုတော့ BOOKS plus ကိုယူမှာဖြစ်ပါတယ်ဒီဟာနဲ့ green base เนาะဒါဆိုရင်ကျွန်တော်စုစုပေါင်းဒီเนาะဒီစာအုပ်ဒီ box တွေရောင်းရတဲ့အရေးအတွက်စုစုပေါင်း amount ဒီ8900ရှိပါတယ်เนาะပြောချင်တာတော့ဒီစာအုပ်တွေရောင်းရငွေအားလုံးစုစုပေါင်း8900ရှိရလို့ပြောနေတာဖြစ်ပါတယ်Okay ဟုတ်ပြီနောက်ထပ်တက်ဆင်မယ်နောက်ထပ်ကဘာလဲဆိုတော့ total quantity of spot เนาะစာအုပ်အရေးအတွက်စုစုပေါင်းဒီတကကြတော့အရေးအတွက် quantity ကိုလိုချင်တာအဲ့တော့ quantity ဆိုတော့ဒီ quantity ဆိုပေါ့နော်ဒီဟာကိုကျွန်တော်ပေါင်းပြမှာဖြစ်ပါ sum rank ကအဲ့ဒီပေါင်းယူမှာအဲ့တော့သူကဘာလဲဆိုတော့ boss เนาะ criteria 1 boss နောက်ထပ် criteria တက်ထားတာ that's price has เนาะ200เนาะ price 200ရှိတော့စာအုပ်အရေးအတွက်စုစုပေါင်း Okay criteria နှစ်ခုရှိ boss ရဲ့ price has 200เนาะအဲ့ဆိုတော့ကျွန်တော်ဘယ်လိုထားမလဲဆိုတော့ညီမလေးဒီမှာ equal SUMIFS เนาะပြီးရင်ကျွန်တော်တို့က quantity range ကိုပေါင်းပေးမှာဖြစ်တဲ့အတွက် quantity range ကိုယူမယ်အရေးအတွက်ကိုသိချင်တယ် Okay ဒါက criteria range 1 sorry ဒါ sum rate ပြီးရင်ကျွန်တော်တို့ကဘယ်လိုရလဲဆိုတော့ bot အဲ့တော့ criteria range ကိုယူမယ်material range ဒါ criteria range ကိုယူတယ်ဟိုအကြောင်းနေရာဒီမှာကျွန်တော်သွားရောနေเนาะပြီးရင် comma เนาะပြီးရင်သူကဘာဖြစ်ချင်တာလဲဆိုတော့ BOOKS post ပြီးရင်เนาะ comma ထားမယ် criteria range ကိုယူမယ်เนาะ criteria range က price ကိုယူမယ်
နော် price range ကိုယူမယ်အဲ့မှာ price range ကနေမှဘာဖြစ်တဲ့ဟာလဲဆိုတော့ price range ကဒီ200ပေါ့နော်အဲ့တော့ကျွန်တော်တို့ကဏ္ဍကြီးပဲရိုက်လိုက်လို့ရတယ်close embed ဒီopen နေမထည့်ဘဲနဲ့အဲ့ဆိုရင်ကျွန်တော်တို့ဒါနောက်ကကြည့်26နော်အဲ့တော့ဒီစာအုပ် range က200နဲ့ရောင်းရတဲ့နော်200တန်းစာအုပ်ရဲ့အရေးအတွက်ပေါ့ဗျာနော်200တန်းစာအုပ်ရဲ့အရေးအတွက်ဒီ26အုပ်ရောင်းရတယ်လို့ဆိုလိုတာဖြစ်ပါတယ်။အဲကျွန်တော်ဒီရောင်းလေးကိုဖြောက်လိုက်အဲ့တော့နောက်တစ်ခုကစာအုပ်တန်ဖိုးနော်150ရှိတော့နော်တန်ဖိုး150ရှိတော့စာအုပ်အရေးအတွက်ရဲ့စုစုပေါင်းအဲ့ဆိုတော့ဘယ်လိုယူမလဲဆိုတော့ညီများချင်း SUMIFS ပြီးရင် amount ကိုလိုချင်တာဖြစ်တဲ့အတွက် amount rate ကိုယူမယ်ဒါ sum rate ပြီးရင် comma ပြီးရင်စာအုပ် rate အော်ဒီထဲမှာရှိတယ်ပြီးရင် comma ဘာနဲ့ညီရလဲဆိုတော့ box ကိုယူမယ်ပြီးတော့လည်းနော်ကျွန်တော်တို့က comma criteria range ကိုယူမယ်အဲ့တော့ criteria range ကဘာလဲဆိုတော့ price ကဘာဖြစ်မှာလဲ150နော်အဲ့ဒါ price range ကိုယူမယ် okay ပြီးတော့လည်းနော်150လို့ယူလိုက်မယ်ပြီးရင် page enter okay 2400ပို့ရောင်းရတယ်နောက်တစ်ခု amount of parcel ခဲတန်ဒီရဲ့ amount ကိုလိုချင်တာဖြစ်တဲ့အတွက် equal SUMIFS နော်ကိုလိုချင်တဲ့အကြောင်းအရာတစ်ခုရဲ့စုစုပေါင်း amount ကိုဆွဲထုတ်ချင်တာက SUMIFS ကိုဒါသုံးပေးနေတာဖြစ်ပါတယ်အဲ့တော့ amount ကို sum rate ယူမယ်ရှေ့ဆုံးကဟာဒီ sum rate ဒီ amount တွေကနေစုစုပေါင်းပြီးမှခဲတန်ဒီရဲ့ရောင်းရတန်ဖိုးပြီးရင်ကျွန်တော်တို့ခဲတန်ကိုယူချင်တာဖြစ်တဲ့ခဲတန်တွေပါတဲ့ range okay ပြီးရင်ပါတယ် PENCILS pencil increment enter okay ဒီမှာ6000ပို့ရောင်းပါတယ်နောက်ကဒီ amount of pencil dot per head 50နော် amount of pencil dot per head 100ဒါကျွန်တော် formula တန်းနေလိုက်တော့အပေါ်က post နဲ့အတူတူပဲเนาะပြီးတော့ amount ကိုလိုချင်တာဖြစ်တဲ့အတွက် amount ကို sum range ထားပေးမယ်เนาะ quantity ကိုလိုချင် quantity ရှိတဲ့ range ကို sum range ထားပြီးရှေ့ဆုံးကထားပြီးလို့ဆိုလို့ချင်အဲ့ညီမချင်း SUMIFS ဆိုတော့ amount range ကိုယူမယ်ဒီမှာကျ criteria နှစ်ခုပြည့်တော့မှာ pencil ရယ် price ရယ်ရှေ့က pencil ဖြစ်ရမယ်ဒီ open close တွေထည့်ဖို့မိမယ်เนาะကျွန်တော် string နေဆိုရင်အဲ့ဒါမပါလို့မရပါဘူးပြီး comma နောက်တစ်ခါ price range ကိုယူမယ်criteria တစ်ခုထပ်ပို့ပြီးတော့ကျွန်တော်တို့သတ်မှတ်ပေးတာဖြစ်ပါတယ်နောက်က50 page okay 950เนาะ50တန်ခဲတန်ရောင်းရတဲ့စုစုပေါင်း950ကိုရောင်းရတယ်အဲ့100တန်ခဲတန်ဆိုရင်ဘယ်လောက်ကိုရောင်းရလဲဒါတွက်မယ်။ကျွန်တော်ဒီမှာ copy ကိုကူးလိုက်တော့မယ်နော်။ရိုက်မှပြတော့အပေါ်က copy ကူးတယ်။ပြီးရင်ကျွန်တော်တို့ကဒီဟာကိုနှစ်ချက်ကလစ်လိုက်တယ်။အဲဆိုရင် formula ဝင်သွားမယ်။ဒီတန်ဖိုးလေးနေရာမှာဘာလဲဆိုတော့100လို့ပြောင်းလိုက်မယ်။မိတ်ဆွေတို့အနေနဲ့တော့ဒါရိုက်ကြည့်လို့ရပါတယ်။ဒါ okay 1500ပို့ရောင်းရတယ်။ okay ဒါဆိုရင်တော့ကျွန်တော်တို့ဒါ sum rate နော် sum rate နဲ့ကျွန်တော်တို့သုံးတယ်ဟာပြီးသွားပြီ formula ပြီးသွားပြီအဓိက message ကျင်တာက SUMIFS function ဒီဘယ်ချိန်မှာအသုံးပြုလဲဆိုရင်ကျွန်တော်တို့ရှိတဲ့ data တွေကနေမှာအချက်လက်တစ်ခုရဲ့เนาะအချက်လက်တစ်ခုရဲ့စုစုပေါင်းတန်ဖိုးတွေပေါင်းကျင်တဲ့အခါမှာအဲစုစုပေါင်းတန်ဖိုးတွေကိုမှနောက်ထပ်ကန့်သက်ချက်တွေထပ်ပြီးတော့သတ်မှတ်ခြင်းတဲ့အခါမျိုးမှာကျွန်တော်တို့ကမလုပ်ပြရလဲဆိုတော့ဒီ SUMIFS function ကိုအသုံးပြုပေးတာဖြစ်ပါတယ်
နော်ဒါဆိုရင်ဒီမှာစာအုပ်တန်ဖိုးတွေကတစ်မျိုးတည်းမဟုတ်150တန်းစာအုပ်ရှိတယ်200တန်းစာအုပ်ရှိတယ်နော်စာရတယ်ခဲတန်းဆိုလည်း100တန်းခဲတန်းရှိတယ်50တန်းခဲတန်းရှိတယ်နော်အဲ့ဒီကနေမှကျွန်တော်200တန်းစာအုပ်တွေရဲ့ရောင်းရငွေတန်ဖိုးသိကျင်တယ်150တန်းတန်ဖိုးရှိတဲ့စာအုပ်တွေရဲ့ရောင်းရငွေတန်ဖိုးသိကျင်တယ်အဲ့လိုပဲခဲတန်း100တန်းခဲတန်းရဲ့ရောင်းရငွေတန်ဖိုးသိကျင်တယ်ရောင်းရတဲ့အရေးအတွက်သိကျင်တယ်ဆိုရင်ကျွန်တော် SUMIFS function ကိုဒါအသုံးပြုပြီးလို့ရပါတယ် okay ဒီဗီဒီယိုလေးကိုဒါတခါကြည့်ပြီးလေ့ကျင့်မယ်ဆိုရင်တော့ SUMIFS function ရဲ့အသုံးပြုနည်းကိုကိုယ့်ရဲ့လိုအပ်တဲ့နေရာတွေမှာအသုံးပြုလို့ရမှာဖြစ်ပါတယ် okay ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းမိတ်ဆွေတို့အနေနဲ့ကျွန်တော်တို့ like and subscribe လုပ်ပြီးထားဖို့တောင်းဆိုချင်ပါတယ်ဒါမှသာကျွန်တော်ဗီဒီယိုအသစ်တင်လိုက်တိုင်းမိတ်ဆွေတို့ကြည့်ရှုနိုင်မှာဖြစ်ပါတယ်